mobile မှာတကြံအထူး promotion ပေးနေပြီနော်။ဘာလဲဆိုတော့ iPhone ပဲမျိုးစားအောင်မဆိုတလုံးဝယ်ပါနဲ့ဒီလိုမျိုးရွှေကလေးလေးတစ်ခုလက်ဆောင်ထည့်ပေးသွားမှာဖြစ်ပါတယ်။ဆိုင်လိပ်စာလေးကတော့မန္တလေးမြို့မဟာအမြင့်မြို့နယ်42လမ်း80ကြားမှာတည်ရှိပါရဲ့ရှင်။ထိုင်းနိုင်ငံကအရှင်ဖြစ်လက်ခံကျင်းပပေးနေတဲ့ U20 အမျိုးသမီးအာရှဖလားပြိုင်ပွဲမှာအုပ်စုနောက်ဆုံးပွဲစဉ်အားလုံးပြီးဆုံးသွားခဲ့ဖြစ်ပါတယ်။အုပ်စုနောက်ဆုံးပွဲစဉ်တွေမှာရှေ့အုပ်စုတွေမှာဆိုရင်အုပ်စုတွေမှာဗီယက်နမ်အောင်ပွဲခံသွားခဲ့တယ်။နောက်ပြီးတော့တရုတ်အောင်ပွဲခံသွားခဲ့တယ်။အုပ်စုပြီးမှာဆိုရင်မြောက်ကိုရီးယားအနိုင်ကစားသွားတယ်။ဥဇဘက်ကစ္စတန်အနိုင်ကစားသွားတယ်။ပြီးတော့ထူးခြားချက်တစ်ရက်ကအခုအချိန်ထိ U20 အမျိုးသမီးအာရှဖလားပြိုင်ပွဲမှာတရေပွဲတစ်ပွဲမှာအဖြစ်ပေါ်သေးဘူးခင်ဗျ။အပွဲအားလုံးကအရှုံးအနိုင်ဖြစ်ပေါ်တဲ့ပွဲတွေကြီးပဲဆိုတော့ပြည်သက်အားလုံးနှိမ့်ချိုက်သဘောကျခဲ့ကြပါတယ်။အခုတော့အုပ်စု C ရပွဲစဉ်တွေကိုကျွန်တော်ပြောပြပေးချင်ပါတယ်။အုပ်စု C မှာဂျပန်၊ဩစတြေးလျ၊တရုတ်တိုင်ပေ၊အိန္ဒိယတို့တုံးစုရကြခဲ့ပါတယ်ခင်ဗျ။ဟုတ်ကဲ့အုပ်စုနောက်ဆုံးပွဲစဉ်မှာဂျပန်နဲ့ဩစတြေးလျတို့ကတော့အုပ်စုဘုံနေရာလူပွဲအဖြစ်ရှင်မြန်ကစားခဲ့ရတယ်။ဒီပွဲမှာဩစတြေးလျကဂျပန်ကိုရှင်နိုင်စွမ်းမရှိခဲ့ဘူးခင်ဗျ။ဩစတြေးလျဟာဥဆောင်ကိုတော့စပြီးသွင်းနိုင်ခဲ့တယ်။ဒါပေမဲ့ဂျပန်ကနောက်ကနေလိုက်ပြီးတော့9ဂိုးတောင်သွင်းပစ်လိုက်တယ်။အဲ့လို9ဂိုးတကူနဲ့နိုင်နေတဲ့အချိန်မှာပဲဩစတြေးလျတကူပြန်ရှည်တယ်။ပွဲပြီးမှာတော့ဂျပန်ကဩစတြေးလျကို9ဂိုး2ဂိုး10ရလနဲ့နိုင်ပြီးတော့အုပ်စုစီမှာ3ပွဲကစား3ပွဲနိုင်အချိန်နဲ့အတူရမှတ်9မှတ်ယူပြီးတော့အုပ်စုဘို့ဖြစ်နေကွာတာဖိုင်နယ်ကိုတက်လှမ်းသွားခဲ့တယ်။ဩစတြေးလျကတော့အုပ်စုနောက်ဆုံးပွဲစဉ်မှာဂျပန်ကိုရှုံးတဲ့အတွက်အုပ်စုရင်း3ပွဲမှာ2ပွဲနိုင်1ပွဲရှုံးပြီးတော့ရမှတ်6မှတ်နဲ့ကွာတာဖိုင်နယ်ကိုတက်လှမ်းရောက်ရှိသွားခဲ့ပါတယ်ခင်ဗျ။အုပ်စုနောက်ဆုံးပွဲစဉ်နောက်တစ်ပွဲဖြစ်တဲ့အိန္ဒိယနဲ့တရုတ်တိုင်ပေတို့ပွဲစဉ်မှာတော့အိန္ဒိယက3ဂိုး90ရလနဲ့အနိုင်ရရှိသွားခဲ့ပါတယ်။အိန္ဒိယအသင်းဟာဒီပွဲမှာနောက်တစ်ဆင့်တက်နိုင်ရေးအတွက်တော်တော်လေးကိုစူးစမ်းအားထုတ်သွားတာကျွန်တော်မြင်တွေ့ခဲ့ရတယ်ခင်ဗျ။သူတို့ဘက်ကဥဆောင်ကို3ဂိုးလုံးကိုအရင်ဆုံးသွင်းနိုင်ခဲ့တယ်။တရုတ်တိုင်ပေဘက်ကရှေ့ပါကိုတကူတော့ပွဲပြီးခါနီးနာကျင်အချိန်ဖို့93မိနစ်ကိုရောက်မှသွင်းနိုင်ခဲ့တာဖြစ်ပါတယ်။ဟုတ်ကဲ့အုပ်စု C ကိုသုံးသပ်ရမယ်ဆိုရင်တော့ဂျပန်ရဲ့ရှေ့ဆုံးတော်တော်လေးကောင်းပါတယ်။ဂျပန်ဟာတက်တန်းအလိုက်မျိုးဆက်အလိုက်တိုးတက်နေတာကိုတွေ့ရပါတယ်ခင်ဗျ။ဂျပန် U20 အမျိုးသမီးဘောလုံးအသင်းဟာဒီအုပ်စုမှာ3သိန်းလုံးကိုရှေ့အသာနဲ့ကစားပြသွားခဲ့တာဖြစ်ပါတယ်ဒီပြိုင်ပွဲမှာလက်ရှိမှာရှေ့စောပိုင်းဆိုင်ရာအားရဖို့ကောင်းနေတာကတော့မြောက်ကိုရီးယား U20 အမျိုးသမီးဘောလုံးအသင်းနဲ့ဂျပန် U20 အမျိုးသမီးဘောလုံးအသင်းတို့ဖြစ်ပါတယ်အုပ်စု A ကအင်ရှင်ထိုင်းနဲ့တရုတ်တို့ကတော့စောင့်ကြည့်ရမယ့်စီးရင်ထဲမှာပါဝင်နေပါတယ်ခင်ဗျာကြည့်ရှုအားပေးတဲ့ပရိသတ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ